မင်္ဂလာပါရှင်။ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။စစ်ကောင်စီရဲ့တပ်စခန်း6ခုကို KIA ဥဆောင်တဲ့တော်လှန်ရေးတပ်တွေကသိမ်းပိုက်ရရှိပါတယ်။စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ပေးတဲ့ရက်ကြေးအုပ်ချုပ်ရေးမှုတွေကိုထိထိရောက်ရေးယူမယ်လို့မွန်ပြည်သည့်အေရီကသတိပေးချက်ထုတ်ပြန်လိုက်တဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့တပုတ်ကတော့ကချင်ပြည်နယ်မိုးမောင်မြို့နယ်မှာမတ်လ18ရက်နေ့တရက်ထဲမှာပဲစစ်ကောင်စီရဲ့တပ်စခန်း6ခုကိုတော်လှန်ရေးတပ်တွေကသိမ်းပိုက်ရရှိခဲ့တယ်လို့ KIA သတင်းမြစ်ကပြောဆိုပါတယ်။မတ်လ18ရက်နေ့မနေ့ပိုင်းကနေစတင်ပြီးမိုးမောင်မြို့နယ်အတွင်းကစစ်ကောင်စီတပ်စခန်းတွေကို KIA ဦးဆောင်တဲ့တော်လှန်ရေးတပ်တွေကတပြိုင်တည်းထဲစတင်တက်ခတ်ခဲ့ရမှာညနေပိုင်းချိန်ထိစခန်း6ခုကိုသိမ်းပိုက်ရရှိခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။KIA ကစံကံပွန်စီ Closeo Manda Bangkor နဲ့ဖကောစတဲ့စစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်ရရှိခဲ့တာလည်းဖြစ်ပါလေရှင်။ဒီတစ်ခါမှာတော့အကြမ်းဖက်စစ်ကောင်စီကပြည်ရင်းမှာထိုးတက်နေတဲ့ရွှေစင်းနှုံးတွေကိုကျဆင်းစေဖို့အတွက်ဈေးကစားသူတွေကိုအရေးဝင်လို့ထုတ်ပြန်ကြေညာပြည့်ရဲ့နောက်မှာရွှေမောင်ခိုဈေးကွက်ဟာဖြစ်ပေါ်လာကမီလင်အခောက်ရွှေတစ်ကျပ်သားကိုငွေကျပ်42သိန်းကျော်ထပ်မံစံချင်းတင်မြင့်တက်သွားခဲ့ပါတယ်။ရွှေဈေးနှုန်းနဲ့ဒေါ်လာဈေးနှုန်းကိုဆွဲတင်ဈေးကစားနေမှုတွေရှိနေတဲ့အတွက်အရေးယူသွားမယ်လို့မတ်လ15ရက်နေ့မှာစစ်ကောင်စီကကြေညာခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်တိုင်းရွှေသင်းကလည်းအသင်းရဲ့သက်မှတ်ဈေးနှုန်းနဲ့သာရွှေတွေရောင်းဝယ်ကြဖို့အတွက်အဲ့ဒီသက်မှတ်ဈေးနဲ့အရောင်းဝယ်မလုပ်နိုင်ရင်ရပ်ထားကြဖို့အတွက်ညွှန်ကြားစာတွေထုတ်ပြန်ခဲ့ကြပါတယ်။အဲ့လိုထုတ်ပြန်ပြီးတဲ့နောက်မှာရွှေရောင်းဝယ်ဟာလုံးဝရပ်ဆိုင်းသွားခဲ့ပြီးဈေးကွက်မှာရွှေဝယ်လိုသူတွေသာများလာတာဖြစ်ပါတယ်။ဒါအပြင်ဈေးကွက်မှာတရားဝင်ရောင်းဝယ်တာတွေမလုပ်တော့ဘဲတီးကြပြင်ပမှာကြက်ရောင်းကြက်ဝယ်ဈေးနဲ့အရောင်းဝယ်လုပ်နေကြတာဖြစ်တယ်လို့လည်းသိရပါဗျ။မနေ့ကဈေးကွက်အတွင်းမှာအခောက်ရွှေတစ်ကျပ်သားကို42သိန်း 5,000 ကျပ်ထိဈေးပေါက်နေတယ်လို့လည်းသိရပါဗျရှင်။ဒီတစ်ခါမှာတော့နိုင်ငံလုံးပြစ်ခတ်တက်ခတ်မှုရက်စဲသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတယ်။တိုင်းရင်းသားလက်နက်ကန်တပ်ဖွဲ့ခုနှစ်ဖွဲ့ကထိန်းချုပ်ထားတဲ့နေမျိုးတွေမှာကိုယ်ပိုင်အုပ်ချုပ်ရေးစနစ်ကိုထူထောင်သွားမယ်လို့ RCSS ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်စစ်ကပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပနေတဲ့ NCA လက်မှတ်ရေးထိုးထားတဲ့ EAO ရဲ့မျက်နှာစုံကြီးအစည်းအဝေးအဖွဲ့မင်းကမှဗိုလ်ချုပ်ကြီးရွတ်စစ်ကအခုလိုပြောဆိုလိုက်တာလည်းဖြစ်ပါတယ်။နေမြေအသီးသီးမှာကိုယ်ပိုင်ပြဋ္ဌာန်းခွင့်ရဲ့အုပ်ချုပ်ရေးစနစ်နဲ့စတင်အုပ်ချုပ်သွားမှာဖြစ်ပြီးဒေသတွေမှာရှိနေကြတဲ့လူမှုတွေအတွက်အုပ်ချုပ်ရေးလုံခြုံရေးစီးပွားရေးပညာရေးကျန်းမာရေးစာဝန်တွေရဲ့ပါဝင်အခြားဝန်ဆောင်မှုလုပ်ငန်းတွေကိုဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဆိုထားပါဗျ။အဲဒီကမှနေတဆင် Federal Democracy ပြောင်းစုကိုတဆင်ပြီးတဆင်တိဆောက်သွားမှာဖြစ်တယ်လို့ခုနှစ်ဖွဲ့ကြားမှာတူတာတွဲလို့မတူတာခွဲလို့ဆိုတဲ့မူတိုင်ဆောင်ရွက်သွားဖို့လိုအပ်တယ်လို့ဗိုလ်ချုပ်ကြီးရွတ်စစ်ကပြောဆိုလိုက်ပါတယ်။တိုင်းရင်းသားလက်လက်ကန်တော်လှန်ရေးအဖွဲ့အစည်းခုနှစ်ဖွဲ့ရဲ့မျက်နှာစုံညီအစည်းအဝေးကို KNU ဥက္ကဋ္ဌဟောင်းဗိုလ်ချုပ်ကြီးစောမူတူစေဖို့ပါဝင်အဖွဲ့အစည်းအသီးသီးကခေါင်းဆောင်တွေကိုယ်စားလှယ်တွေတက်ရောက်ခဲ့ကြတယ်လို့လည်းသိရှိရပါတယ်။အဲ့ဒီမျက်နှာစုံညီအစည်းအဝေးမှာပြင်ဆင်ရဲ့အလုပ်အဖွဲ့ကအဖွဲ့ခုနှစ်ဖွဲ့ရဲ့စုဖွဲ့မှုပုံစံအစ်တွဲပြင်ဆင်ထားတဲ့နိုင်ငံရေးဆိုင်ရာအဆိုပြုချက်မူကြမ်းတွေနဲ့စုဖွဲ့မှုအစ်တရဲ့ဖွဲ့စည်းပုံစည်းမျဉ်းမူကြမ်းတွေကိုအကြေလည်ဆွေးနွေးပြီးမှအတည်ပြုနိုင်ရေးအတွက်ကြိုးပမ်းဆောင်ရွက်သွားမယ်လို့လည်းသိရှိရပါတယ်ရှင်။ကချင်ပြည်နယ်တရင်တပုတ်ကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဆွန်ဘရမန်မြို့နယ်ရဲစခန်းကမြို့နယ်မှုရဲမှုဝင်းကိုအပါအဝင်ရတက်ဖွဲ့ဝင်73ဦး KIC မှလက်လက်ချအညံ့ခံနေချိန်မှာအလံဖြူမထောင်အညံ့မခံတဲ့ရဲအုပ်နေလင်းမှာပြစ်ခတ်မှုတွေတွင်းမှာတည်ဆုံသွားပြီဖြစ်တယ်လို့ရဲသတင်းမြစ်တွေကပြောပြပါဗျ။မတ်လ10ရက်နေ့ကကချင်ပြည်နယ်ဆွန်ဘရမန်မြို့နယ်ကရဲမှုဝင်းကိုအပါအဝင်ရတဖွဲ့ဝင်73ဦးဟာ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေစီမှာလက်လက်ချအညံ့ခံခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ Sambraban Yeskan ကရဲအုပ်နေလင်းကလက်လက်မချပဲစခန်းအတွင်းတူဦးတဲ့တက်ဆွဲနေခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်လူမှုကွန်ရက်မှာ post တွေကိုစက်တိုက်တင်ကလေရင်ပစ်ကိုအကူအညီပေးဖို့အတွက်စခန်းမှာတူဦးတဲ့ခံစစ်အနေနဲ့ပြန်တက်ခိုက်မှာဖြစ်တယ်လို့အသိပေးခဲ့တယ်လို့လက်လက်ချသွားသူတွေလည်းပုတ်ခတ်ပြောဆိုတဲ့ post တွေတင်ခဲ့တာကိုလည်းတွေ့ရှိရပါတယ်။ရဲအုပ်နေလင်းဟင်းဟာမတ်လ14ရက်နေ့ညနေပိုင်းကနေစတင်ပြီးစခန်းတွင်းကနေခုခံပစ်ခတ်နေသလိုလေချောင်းပစ်ကူပေးဖို့အတွက်လူမှုကွန်ရက်မှာ post တွေတင်ခဲ့တာကိုလည်းတွေ့ရှိရပါတယ်။မတ်လ14ရက်နေ့ညနေပိုင်းကနေစတင်ကလူမှုကွန်ရက်မှာနောက်ထပ် post တွေကိုမတင်နိုင်တော့ဘဲမတ်လ15ရက်နေ့ကနေစတင်က
ရဲအုံနေလင်းအတွက် Rest in Peace RIP လုပ်တဲ့လူမှုကွန်ရက်မျှဝေမှုများစွာကိုတွေ့ရှိလာရတာလည်းဖြစ်ပါတယ်။ရဲသတင်းအမြင့်တစ်ခုပြောတာကတော့လေးနိုင်ပြီရှိပြီဖြစ်တဲ့ post ကိုတင်ခဲ့ပြီးတဲ့နောက်ပိုင်းမှာအဆက်အသွယ်ပြတ်တောက်ကပျောက်ဆုံးသွားပြီးတဲ့နောက်တည်ဆုံးသွားတာကိုသိလိုက်ရတယ်လို့ရန်ကုန်ခေတ္တကိုပြောပြပါလိမ့်ရှင်။မန္တလေးရဲ့သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မန္တလေးတန်းပြုံးရီမြို့တက်မတော်အုတ်ချုံမှုတင်နန်းကျောင်းမှာဥပဒေတင်နန်းတက်ရောက်နေတယ်။ဗိုလ်မှူးချုပ်တင်ဆွန်းနဲ့ညှိဆွန်းနေတဲ့အမျိုးသမီးငယ်ကိုဗိုလ်မှူးချုပ်ဇနီးတွေကဝိုင်းဝန်းရိုက်နှက်ခဲ့တယ်လို့တက်သတင်းမြစ်ချုပ်ကရန်ကုန်ခေတ္တမီဒီယာကိုပြောပြပါရတယ်။အဲဒီတက်မတော်အုတ်ချုံမှုတင်နန်းကျောင်းရဲ့ဥပဒေရေးရာတင်နန်းမှာဗိုလ်မှူးချုပ်တင်ဆွန်းနဲ့ဗိုလ်မှူးချုပ်ကျော်စိန်ထွန်းတို့လာရောက်တက်ရောက်စဉ်မှာကောက်ကွင်းကကယ်လသမားတို့ဖြစ်တဲ့အမျိုးသမီးငယ်တဦးနဲ့ဗိုလ်မှူးချုပ်တင်ဆိုးတို့ညှိဆွန်းခဲ့ကြတာဖြစ်တယ်လို့လည်းသိရှိရပါတယ်။ဗိုလ်မှူးချုပ်တင်ဆိုးကအဲ့ဒီအမျိုးသမီးငယ်ကိုဟိုတယ်ကိုမကြာခဏခေါ်ယူပြီးလစဉ်ထောက်ပံ့ကြေးပေးကပျော်ပါနေတယ်လို့လည်းသိရှိရပါတယ်။အဲ့ဒီနောက်ဗိုလ်မှူးချုပ်တင်ဆိုးရဲ့ဇနီးဖြစ်သူဒေါခေစနာမြင့်ကခင်မွန်းပြည်သူစီလာရောက်စဉ်မှာမိုဘိုင်းဖုန်းကနေတဆင့်ဗိုလ်မှူးချုပ်တင်ဆိုးနဲ့ထိုးအမျိုးသမီးငယ်တို့အပြန်အလှန်ပြောဆိုမှုတွေကိုတွေ့ရှိခဲ့တာလည်းဖြစ်တယ်လို့သိရပါဗျ။ဗိုလ်မှူးချုပ်တင်ဆိုးရဲ့ဇနီးဖြစ်သူဒေါခင်စနာမြင့်ကခိမွန်းဖြစ်သူရဲ့ဖုန်းကနေတဆင့်ခေါကွင်းကယ်ရီအမျိုးသမီးငယ်ကိုဟိုတယ်ကိုလာရောက်ဖို့အတွက်ချိန်ဆလိုက်တာလည်းဖြစ်ပါတယ်။အဲဒီနောက်ဗိုလ်မှူးချုပ်တင်ဆိုးရဲ့ဇနီးဖြစ်သူဖြစ်တဲ့ဒေါခင်စနာမြင့်ဗိုလ်မှူးချုပ်ကျော်စိန်ထွန်းရဲ့ဇနီးဒေါမျိုးမျိုးမြင့်အပါအဝင်အရာရှိတွေရဲ့ဇနီး၄ဦးတို့ကကောက်ကွင်းကယ်ရီအမျိုးသမီးကိုဖမ်းဆီးသွားခဲ့ကြတာလည်းဖြစ်ပါတယ်။ဖမ်းဆီးသွားပြီးတဲ့နောက်ပိုင်းမှာပြုံးနယ်အပြင်မဲ့ထိထိကျွဲပြိုးကျန်အတွင်းကိုခေါ်ဆောင်သွားခဲ့ပြီးတေလူမျိုးပါဖြစ်တဲ့တည်းရိုက်နယ်ညှဉ်းပန်းနှိပ်စက်ကြရလို့လည်းသိရှိရပါတယ်။အဲ့ဒီအချိန်မှာကောက်ကွင်းကယ်ရီအမျိုးသမီးငယ်ကိုဗိုလ်မှူးချုပ်ဂရော်ရီကကားပေါ်ကိုတင်ဆောင်ကဖမ်းဆီးသွားတဲ့အတွက်ဟိုတယ်ကဗိုလ်မှူးချုပ်တင်ဆိုးစီကိုတရင်ပေးဖို့တာကြောင့်ဗိုလ်မှူးချုပ်တင်ဆိုးဗိုလ်မှူးချုပ်ကျော်စိန်ထွန်းတို့ကထိုအမျိုးသမီးငယ်ကိုဖမ်းဆီးထားတဲ့ထဲထဲကျွဲပြိုးကျံကိုအမြန်သွားရောက်ခဲ့ကအမျိုးသမီးငယ်ကိုပြန်လည်လွှတ်ပေးပြီးရဲစခန်းကိုမတိုင်ကြဖို့နဲ့ရော့ချင်းငွေတွေပေးပြီးပြန်လွှတ်ပေးခဲ့တယ်လို့လည်းတပ်သတင်းရင်းမြစ်ကပြောပြပါရရှင်အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဆောင်ရွက်ပေးနေတယ်ရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှုတွေကိုထိထိရောက်အရေးယူသွားမယ်လို့မွန်ပြည်သက်ပါတီဆက်အာနာရှင်တိုက်ဖြည့်ရေးကပြောခွင့်ရနိုင်ပညာမွန်ကရန်ကုန်ခေတ္တမီဒီယာကိုပြောဆိုပါရယ်စစ်ကောင်စီကမွန်ပြည်နယ်ကြိုက်မြို့မြို့နယ်ရက်ကျေးအုပ်ချုပ်မှုတွေကိုစစ်မှုထမ်းဥပဒေအရလူတရာစုဆောင်းပေးဖို့အတွက်ညွှန်ကြားထားတဲ့ပတ်သက်လို့ဆောင်ရွက်ပေးနေတဲ့ရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှုတွေကိုအရေးယူမယ်လို့ထုတ်ပြန်တာဖြစ်တယ်လို့လည်းသူကပြောပြပါရယ်ကြိုက်မြို့မြို့နယ်မှာစစ်ကောင်စီကမြို့နယ်အထွေထွေအုပ်ချုပ်ရေးဥစ္စာဌာနနဲ့တဆင်ကျေးရွာလူရည်အနေထားပေါ်မူတည်ပြီးလူရည်စင်းကိုကောက်ယူပေးဖို့အတွက်ရက်ကျေးအုပ်ချုပ်ရေးမှုတွေကိုညွှန်ကြားထားတယ်လို့မွန်ပြည်သက်ပါတီ AD ကဆိုပါတယ်ရက်ကျေးအုပ်ချုပ်ရေးမှုတွေအနေနဲ့လဲစစ်ကောင်စီညွှန်ကြားထားတဲ့အတိုင်းလှုပ်ဆောင်ရင်အရေးယူခန့်မှာဖြစ်တဲ့အပြင်စစ်ကောင်စီရဲ့လူငယ်တွေကိုအတင်းအဓမ္မစစ်မှုထမ်းခိုင်းတဲ့ဥပဒေကိုမွန်ပြည်သက်ပါတီ AD အနေနဲ့စန့်ကျင်ကြမွန်ပြည်သက်ပါတီ AD ကလည်းဆိုထားပါတယ်ဒါအပြင်ကြိုက်ထို့တော်လန်ရေးအင်အားစုကလည်းမွန်ပြည်နယ်ကြိုက်ထို့မြို့နယ်တွင်စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ရမှာပါဝင်ဆောင်နေသူတွေကိုအရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ်။စိုက်ဖြိုမြို့နယ်အတွင်းရွာတွေကိုတရွာကို10ဦးပေးရမယ်လို့စစ်ကောင်စီကရက်ကျေးအုပ်ချုပ်ရေးမှုတွေကိုညွှန်ကြားထားတာကြောင့်အဲ့ဒီအစီအစဉ်ကိုအကောင့်ထဲပေါ်မဲ့လူတွေကိုအရေးယူမယ်လို့စိုက်ထိုတော်လန်အင်အားစုကကြေညာလိုက်တာလည်းဖြစ်ပါတယ်။စစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကလည်းချောင်းစုံမြို့နယ်အတွင်းကလူ48ဦးကိုစစ်မှုထမ်းရမယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီလ19ရက်နေ့ကပြောကြားခဲ့လို့လည်းသိရှိရပါတယ်။လက်တလုံးမှာလည်းအကြမ်းဖက်စစ်ကောင်စီကရန်ကုန်ပါဝင်မြို့အချို့မှာရက်ွက်အုပ်ချုပ်ရေးမှုယုံတွေကနေတဆင်စစ်မှုထမ်းဆောင်မဲ့စင်းတွေကိုကောက်ယူမှုတွေကိုလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။စစ်ကောင်စီကလာမဲ့နှစ်သိက္ကူကာလဖြစ်တဲ့တကြံကာလအပြီးမှာစစ်မှုထမ်းတွေကိုစတင်ခုံမယ်လို့လည်းပြောဆိုထားပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကျေးဇူးတင်ပါတယ်ရှင်။ကျွန်မညပါ။